မင်္ဂလာပါခင်ဗျကျွန်တော်တို့ KGKDU Channel ကနေပြန်လည်ပြီးကြိုဆိုလိုက်ရပါတယ်ဒီနေ့မှတင်ဆက်ပေးမယ့်စေဝင်စားဖို့ကောင်းတဲ့လူဝတ်ဆန်ကျင်ဝတ္ထုဇာတ်လမ်းလေးတစ်ပုဒ်ကတော့ဆရာကြီးဆရာကြီးမင်းသိန်းကရေးသားခဲ့တဲ့စာလင်းနေမောင်တဲ့ Professor Dr. စိတ်ဖွာဆိုတဲ့ဝတ္ထုဇာတ်လမ်းလေးကိုအပိုင်းနှစ်အနေနဲ့တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျဒီနေ့ဝတ္ထုဇာတ်လမ်းပိုင်းနှစ်ကလေးကိုနားမစင်ခင်ကျွန်တော်တို့ရဲ့ KGKDU Channel လေးကိုအရင်အဦးဆုံး Like and Subscribe လုပ်ထားပေးပါဦးဗီနာက Notify Bell လေးကိုလည်းနှိပ်ပေးထားပါအောင်ခင်ဗျမန္တလေးမှာအေးရဝင်ပြီးရန်ကုန်မှာမျက်နှာသက်တဲ့လူတယောက်နဲ့တွေ့ဆုံခြင်းပရော်ဖက်ဆာစိတ်ဝါလို့ခေါ်တဲ့သူ့ဘာရာဇာစိတ်ဖွားကတော့ဒါငွေသိန်းချင်းကထွက်လာပြီးတဲ့နောက်တည်တင်းတဲ့လော်လီကားကြုံနဲ့ရန်ကုန်ဘက်ကိုလိုက်ပါခဲ့ပါတယ်။တလုံးနဲ့ပေါ်မှာပလက်လန်လို့ကြောဆန်ရင်လိုက်ပါခဲ့ပါတယ်။နေကတပြေးပြေးဝင်ပြီးမောင်စပြိုးပါတယ်။အဲဒီကတည်းကလုံးဝမောင်ကြတဲ့အချိန်ကိုရောက်ရှိခဲ့ပါတယ်။စိတ်ဖွားနမ်းမောင်လာတဲ့ကောင်းငင်ကြီးမှရှိတဲ့ကျဲပွင့်နေကို၎င်းထင်းထင်းသာနေတဲ့လာမင်းကြီးကို၎င်းကြည့်ပြီးတော့ကြည်နူးစွာနဲ့စင်နေလိုက်ပါလာပါတယ်။သူစင်းနေလိုက်ပါလာခဲ့တဲ့ကားကလမ်းမှာနှစ်ကျင်းတည်းနဲ့ပြက်လို့မနဲ့မိုးထနေလင်းမှာရန်ကုန်ကိုရောက်ရှိပါတော့တယ်။ကားသမားကစိတ်ဖွားကိုဘူတထောင်မြေသာဝင်းအနီးမှာဆင်းခိုင်းပါတယ်။ဒါကြောင့်စိတ်ဖွားကလည်းကားဘောကဆင်းလို့ဤရကြောတန်းကဗိမုံတစ်ချက်ကိုဝေယူစားတော့ပြီးချေချင်းလျှောက်လာခဲ့တော့ပစွန်အောင်ဘန်းညာစီကိုရောက်ပါတော့တယ်။အဲဒီကမှာဘန်းညာမှာထိုင်ပြီးအနားယူနေတဲ့လူတဦးစီကိုတွားရောက်လို့ဒီမှာမိတ်ဆွေသင်ချင်းကိုဘယ်လိုသွားရသလဲ။တက်စီလောက်ညွန်ပြပေးကြမှာအဲဒီကထိုင်နေတဲ့ပုဂ္ဂိုလ်ကအံဩတဲ့မျက်လုံးနဲ့စိတ်ဖားကိုကြည့်တယ်ဒီနောက်မှာတော့တင်းကျန်းကုန်းဘလို့သွားရသလဲဟလာအဲ့လိုပြန်ပြီးမေးတယ်ဟုတ်ပါတယ်ဗျာတင်းကျန်းကုန်းကိုသွားခြင်းလို့ပါတင်းကျန်းကုန်းကိုသွားခြင်းတယ်လွဲပါတယ်ဟိုးရထားလမ်းမှာသွားပြီးမှောက်အိမ်နေရပါလားတော်တော်ကြံကုန်းတို့ရထားကြီးတွေလာပြီးတော့ခမရကိုကြိတ်သွားလိမ့်မယ်အဲ့ဒါတင်းကျန်းကုန်းရောက်တဲ့နီးမှာလွဲဆုံးပဲဘာမှန်းလည်းမသိဘူးလူများနောက်เสียအောင်မိတ်နေသလားမပြောတတ်ပါဘူးစော်စီစီကြက်တည်းမရှိဟောအဲ့လူကစိတ်ဆိုးစွာနဲ့ပြောလိုက်တယ်။ဒီလူစိတ်ဆိုးတာကိုကြည့်ပြီးတော့မှစိတ်ဖွားကသဘောပေါက်သွားပါတယ်။အဲ့လူကသူ့ကိုလာပြီးနောက်ပြောင်နေလို့ထင်မှတ်နေတယ်။ဟာကို့လူကနောက်နေတယ်လို့ထင်တာကို။ကို့လူကတဲလဲဒုံဝင်းနေတာကို။ကို့လူကနောက်တာမဟုတ်ဘူး။ကျောက်ကသိချင်လို့တကယ်မေးတာ။ကျောက်ကသူ့ဘာရာစာပါ။တာမွေသိန်းချိုင်းကထွက်လာခဲ့တာ။ရန်ကုန်မှာတာမွေသိန်းချိုင်းဆိုတာရှိတယ်မလား။တော်တော်စီကားတယ်လို့ကြားဘူးတယ်။စိတ်ဖွားကပြောလိုက်တော့အဲ့လူကကင်းကြက်ခံရတဲ့အလားနေရာကငါခနဲ့ထားလိုက်လို့ဒုက္ခပါပဲဗျာစော်စီချက်တည်မရှိလိုက်တာဘဲနဲ့သူ့ဘာရာစာကျုပ်ကိုနက်လန်းညွလောက်ခိုင်းနေတာလေအောင်းမလီပြီးတော့တင်းကျန်ကုန်းဆိုတော့တော်တော်စီတယ်လို့ကြားဘူးလေဒုက္ခပါပဲဗျာစော်စီစီအမင်္ဂလာပါပဲချက်တည်တော့ရုပ်ကုန်ပါပြီအဲ့လိုညှီးတွားလိုက်တယ်စိတ်ဘွားကစိပိလက်တလေးကိုထုတ်ပြီးမင်းကြီးလို့အဲ့လိုအသေးချာကြည့်ပါလေခြေနှလောင်းကြည့်ပြီးတဲ့နောက်မြို့ကြီးစီလို့လူတွေများရင်သေတဲ့ဥယျာဉ်တွေများတာပေါ့ဗျာအဲ့တော့တင်းကျန်ကုန်းကလည်းစီတာပေါ့ပြီးတော့ကို့လူကိုပြောဦးမယ်ဟိုလိုမျိုးကြီးမှသူ့ဘာရာစာဆိုတာမရှိရင်လူသေးတွေဘယ်လိုမြုပ်မလဲပြီးတော့တင်းချိုင်းဆိုတာမရှိရင်ဘယ်မှာမြုပ်မလဲအဲ့ဒီအခါမှာလူသေးတွေကိုထားခြင်းတလို့ထားကြရမယ်မြို့ကအဲ့ဒီအခါမှာသာချက်တည်ရုပ်သွားမယ်တင်းချိုင်းရှိလို့ချက်တည်မရုပ်ဘူးသူ့ဘာရာစာရှိလို့ချက်တည်မရုပ်ဘူးမိတ်ဆွေအိမ်သာလူပေါ့ဗျာအိမ်တိမ်မှာအိမ်သာဆိုတာအယုံညံ့ဆုံးနေရာမလားဒါမှမဟုတ်အိမ်သာမရှိရင်တော့မဖြစ်ဘူးဗျအဲ့ဒီအိမ်တိမ်လုံးตายအောင်လို့အိမ်သာအညစ်အကြေးကိစ္စမှာတာဝန်ယူထားရတယ်ဒါကြောင့်အိမ်သာလို့ခေါ်တာသင်္ချိုင်းဆိုတာလေသင်္ချိုင်းဆိုတဲ့ပါဠိပြကလာတဲ့ပါဠိပြစကားပဲကိစ္စပြီးစီးခြင်းလို့အဓိပ္ပာယ်ရတယ်။ကျက်သေးရုပ်တယ်လို့မယူဆပါနဲ့။အဲ့ဒီနေရာကိုခင်ဗျားလည်းတနေ့တော့ရောက်လာမှာ။စိတ်ဖွားကပြောတော့အဲ့ဒီပုဂ္ဂိုလ်ကထိုးပြီးအိမ်ပြန်ပြီးခေါင်းဆောင်ရေချိုးပြစ်မယ်။ကျက်သေးမရှိတဲ့သူ့ဘာရ။ဖွီး။အဲ့လိုဆိုပြီးနေရာကထပြီးပါတော့တယ်။စိတ်ဖွားလည်းအဲ့ဒီလူကိုကြည့်ပြီးပြုံးလိုက်မိတယ်။ဒီနောက်မှာတော့လူဆိုတဲ့တရားကအသေးချင်းတရားကိုနားမှာလေးတန်းတော့မခံဝန်းရှာပါလား။ဒုဒုလေးရေယူလိုက်ပါလေ။အဲ့ဒီအချိန်မှာမိုက်ကားတစ်စီးကဗန်းဂျန်နီကိုလာရောက်ပြီးရက်ပြီးတဲ့နောက်အမိုက်ချုံတဲ့ကလားတွေဟာအမိုက်ကားဘကလူတယောက်ကိုပွေချလို့အော်ဟေကကုံပြီးမောင်းထွက်သွားကြတယ်။ဗန်းဂျန်နီကလူတွေကအမိုက်ကားဘကချထားခဲ့တဲ့လူစီကိုလာရောက်ဝိုင်းအောင်ပြီးကြည့်ရှုကြတယ်။စိတ်ဘွားကလည်းတွားရောက်ကြည့်ပါတယ်။အဲ့လူကအသက်အားဖြင့်အစိတ်လောက်ရှိပြီးတန်ပြန်သားနာတဲ့လူတယောက်ဖြစ်နေပါတယ်။အလွန်ကမအိမ်မောကြနေပုံရတယ်။အမိုက်ကားဘကအမိုက်ချုံတဲ့ကလားတွေကအောက်ကိုချပြီးကကုံအော်ဟေတာကိုအေးရကမနှိုးခဲ့ပါဘူး။အခုတကလူတွေကဝိုင်းအောင်ကြည့်ရှုတာကိုလည်းတိုးတိုးမှတော့မလုပ်ပါဘူးကြည့်ကြတယ်လူအတွင်းကဆက်ဆွတဲ့လူတယောက်ကလှုပ်ပြီးနိုးတယ်ဒီမှာဒီမှာအတင်းလှုပ်နိုးတယ်နိုးလို့မရတော့အနီးမှာရှိတဲ့တောက်ရီဦးစင်းကရေကိုယူပြီးညနာကိုပတ်လိုက်တော့မှကာလာနဂါကနိုးလာတယ်တအင်းတဲနဲ့ညီးတွားလို့အိယာကနိုးတယ်အဲ့လိုအိယာကနိုးပြီးတော့မှသူ့ကိုဝိုင်းအောင်ကြည့်နေတဲ့လူတွေကိုအားအသင့်စွာနဲ့ကြည့်ပြီးတော့ဘာကိုကြည့်နေတာလဲအဲ့နေရာမမြင်ဘူးလားအဲ့ဒီလူငယ်ကာလာနဂါကပြောတော့သူ့ကြီးကဝေါကနေပွဲချသွားတယ်ဒီလူငယ်ရမျက်နှာကရည်တွေကိုလုံချင်တဲ့တော့ရင်ကပတ်ဝန်းကျင်ကိုကြည့်လို့ကျုပ်ဘယ်ကိုရောက်နေရတော့ပစွန်တော်ပန်းကျင်တွေကိုရောက်နေတာဆက်စုတဲ့လူကပြန်ဖြေလိုက်တယ်ပစွန်တော်ပန်းကျင်ဟုတ်လား
ဘယ်ကပစံတော်ပန်းချံလဲပစံတော်ပန်းချံဘယ်နှခုရှိလို့လဲရန်ကုန်မှာတခုပဲရှိတယ်လीရန်ကုန်ဟုတ်လားဟုတ်တယ်လीဒါရန်ကုန်မို့အိမ်မက်မက်နေရလားဆက်စရတဲ့သူကပြန်ပြီးဖြေလိုက်တော့အိမ်မက်မက်နေရမဟုတ်ပါဘူးကျုပ်အိပ်ပျော်ခဲ့တာမန္တလေးစီဗီလိုင်းကအိမ်မှာပါဘယ်နဲ့လုပ်ပြီးရန်ကုန်ကပစံတော်ပန်းချံကိုရောက်နေရလဲလူငယ်ကပြောလိုက်တော့ဝိုင်းအောင်ကြည့်နေတဲ့လူအုပ်ကြီးကမကြီးနဲ့တော့ဘယ်နဲ့အားတင်သွားကြတယ်နေစမ်းမောင်မောင်ရင်ကမန္တလေးရလားဆက်စရတဲ့လူငယ်ကမေးလိုက်တော့မန္တလေးကမဟုတ်ပါဘူးဗျာရန်ကုန်ကပါမန္တလေးကခဏအလေသွားတာအိတ်တာဘသူ့အိမ်မှာအိတ်တာလဲဆက်စရတဲ့သူကပြန်မေးလိုက်တော့ကျုပ်အသည့်အိမ်မှာပါမြတ်မြတ်လို့ခေါ်တဲ့မင်းကြီးတယောက်ရဲ့အိမ်မှာလူငယ်ကပြန်ပြောလိုက်တော့ကြည့်နေကြတဲ့လူအုပ်ကြီးကလူငယ်အဖြစ်ကိုကြည့်ပြီးဂယုဏတတ်သွားတယ်အဲဒီကစိတ်ဖွားကဝင်ရောက်ပြီးတော့မှဒီမှာမောင်ရင်ဟိုးမှာတောက်ရီအိုးစင်ရှိတယ်မျက်နှာတက်လိုက်မန္တလေးမှာအိပ်ပြီးရန်ကုန်မှာမျက်နှာတက်တဲ့လူပေါ့လူထူးလူစမ်းပေါ့ရုံသွင်းပြီးပြဆိုင်ရပြီအဲ့လိုဆိုတော့လူငယ်ကစိတ်ဖွားဖို့အလွန်ကုန်မှထောသားထွက်သွားလို့ခမရပါလေကျုပ်ကမြရုံသွင်းပြီးပြဆားမလို့ပါလိနဲ့ကျုပ်ကကလေးကလေးတယောက်မဟုတ်ဘူးတထေးသားပြတထေးသားကျုပ်နာမည်အော်လီဗာလို့ခေါ်တယ်ကျုပ်ဘေးကစီစမ်းတဲ့ဆန်ဆဲအများကြီးဥပိုင်းနဲ့ဆက်တထေးရှားတဲ့သူကြီးကလည်းဩတထေးဥလူဦးရဲ့သားကိုတနာပါတယ်ဘလို့ဖြစ်တာပါလိဆုံးတတ်တတ်နဲ့ပြောဆိုပါတယ်ကိုလူမပြောလဲကိုလူဦးကျောင်းကျောင်းဖြစ်နေပုံကိုမြင်ကလေးကတတိသာမန်သိတယ်ဒါတော့ဒုံမဝေးဘူးဒါပေမဲ့ဒီပုံစံတိုင်းသွားနေရင်တော့ကိုလူမကြောက်နေရမန်ကိုရောက်လာလိမ့်မယ်စိတ်ဘွားကပြောလိုက်တော့နေရမန်ဆိုဘယ်နေရာလဲဗျအော်လီဗာကပြန်ပြီးမေးလိုက်တယ်တင်းချိုင်းကုန်းကိုလေကဲဒီဟာမိတ်ဆွေချုပ်ကိုကူညီပါဦးစိတ်ဘွားကတစ်ဆက်ထဲမှာဆက်ဆုတဲ့သူကိုမေးလိုက်တယ်ဘာကိုကူညီရမှာလဲဗျတင်းချိုင်းကုန်းကိုသွားချင်လို့ပါတင်းချိုင်းကုန်းကိုသွားချင်လို့လားအော်မလီဒီနေ့တော့လူတူးလူစားနေနေကြီးပဲတွေ့နေရပါလားတယောက်ကလည်းမန္တလေးမှာအေးရအောင်မီရန်ကုန်မှာအေးရထားတယ်အခုတယောက်ကလည်းတင်းချိုင်းကုန်းကိုသွားချင်လို့လမ်းညွန်မှာဆိုပါလားဘယ်နဲ့ဟာရီပါလိဘယ်နဲ့ဟာရီမှမဟုတ်ဘူးကျုပ်ကသူ့ဘာရစားတောင်ငွေတင်းချိုင်းကထွက်လာခဲ့တာတောင်ငွေတင်းချိုင်းကိုသွားမလို့လမ်းမသိလို့မေးတာဩသူ့ဘာရစားရရလည်းအစိုးရအမှုထမ်းနေလို့ပဲနေပြောင်းရတော့ဘူးဆက်ဆုတဲ့သူကပြန်ပြီးပြောလိုက်တော့အနီးနားမှာရှိတဲ့လူတွေကဝေါကနေကြီးမောကြတယ်အဲ့ဒီတည်းမှာရုံးစရေးတူက transfer ပေါ့ဟလာအဲ့လိုဝင်ပြီးပြောပြန်တယ် transfer မဟုတ်ဘူး dismiss from service ဖြစ်လာတာဟိုကလောက်ပြုတ်လာတာဒီမှာလောက်တဲ့ဝင်ပြီးလောက်ရမှာစိတ်ဖွားကပြောတော့စိတ်ဖွားရဲ့အင်္ဂလိပ်စကားသံအတွက်ကြောင့်ရုံးစရေးကမျိုးလုံးပြူသွားတယ်တောင်မွေတင်းကဟောဒီလမ်းမကြီးတန်းရှောက်သွားရောက်သွားလိမ့်မယ်မော်တော်ကားစီးသွားတယ်ဟိုဘက်ကိုသွားအဲ့ဒီမှာဘတ်ကားရက်တယ်တောင်မွေလို့អော်ပြီးခေါ်တယ်ဂျေဆုတင်ပါတယ်မိတ်ဆွေနာမည်နဲ့လိပ်စာကလေးတစ်စိတ်လောက်ပြောခဲ့ပါလားစိတ်ဖွားကမေးလိုက်တော့ဘာလို့မလို့လဲရုံစည်းကပြန်ဖြီးတယ်ကျုပ်ကအကူညီပေးနေတဲ့အလဲမှာအကူညီပေးရတာပေါ့ဗျာစိတ်ဘွားကပြောတော့ရုံစည်းကလည်းတော်ပြီလို့ဆိုပြီးလူအုပ်တင်းကနေတချိုးတည်းလစ်ပြီးပါတော့တယ်အဲဒီကစိတ်ဘွားကအေးကြီးတဲ့တတိသားကိုမိတ်ဆွေကလေးအိမ်ကိုပြန်ပြီးတော့ဟောရီယာမိတ်ဆွေကြီးကိုလည်းနှုတ်ဆက်ပါတယ်သွားမယ်နော်ရောက်တဲ့ခါလဲဝင်ပြီးလေပါဦးဆက်ဆုတဲ့သူကကလိလိုက်တော့ဆက်ဆုတဲ့သူကလည်းရုံစည်းရင်းဤသူလူကြီးကလက်သွားပါတော့တယ်အဲဒီလူမရှိတော့တဲ့အခါအဲဒီလူကိုသိတဲ့လူတူကစေးစရာတော့ပြေးပြီအဲလိုပြောလိုက်တဲ့ငုံချရတော့ဆက်စရတူကိုစေးစရာတူဖြစ်တယ်ဆိုတာစိတ်ဖွားကသိသွားပါတယ်စေးစရာနဲ့တေချင်းတရားဆိုတာအလွန်အင်တမနီးဆက်နေပြီးတော့မှစေးစရာကတေချင်းတရားကိုတုံလုပ်ပြီးသွားလို့စိတ်ဖွားရဲ့စိတ်မှာအောင်းမိရင်လူအုပ်အတွင်းကရင်ကိုကော့ပြီးတောင်ဝင်တင်းချိုင်းစီကိုဦးတည်လျှောက်သွားပါတော့တယ်မောင်ရင်ကရီအစ်စ်တောင်းချင်းကိုစတင်တွေ့ရှိသူစိတ်ဖွားကပစံတော်ပန်းချံကနေပြီးကတ်တရားလမ်းတိုင်းလျှောက်လာခဲ့တော့နောက်ဆုံးမှတောင်ဝင်တင်းချိုင်းကိုရောက်ပါတယ်တောင်ဝင်တင်းချိုင်းရဲ့လဲမှာဖြတ်ပြီးဖောက်ထားတဲ့ကတ်တရားလမ်းတိုင်းလျှောက်သွားပါတယ်ကတရလန်ဘေးတစ်ပတ်တစ်ချက်မှာပေါရောက်နေတဲ့တပင်းကြီးကြောင့်ကတရလန်မမနေရာမထိုးတဲ့အတွက်အဲဒီလမ်းမကြီးတစ်လျှောက်ကလုံကုန်မအေးချမ်းလာပါတယ်။လမ်းရဲ့တစ်ပတ်တစ်ချက်မှာလည်းဩဂူရီတာရှိနေတော့အလုံကုန်မထိတ်ဆိတ်လာတယ်။စိတ်ဘွားကအေးချမ်းထိတ်ဆိတ်တဲ့တင်းချိုင်းလမ်းမကြီးတိုင်းရင်ကိုကော့လျှောက်သွားခဲ့ပါတယ်။ဒါမှမဟုတ်တင်းချိုင်းကလုံကုန်မခြေပြောလာပါတယ်။အဲဒီတင်းချိုင်းဝင်အတွင်းမှာကလားမျိုးမျိုးရဲ့တင်းချိုင်းမျိုးမျိုး၊တရုတ်မျိုးမျိုးရဲ့တင်းချိုင်းမျိုးမျိုး၊ခရီးရန်တင်းချိုင်းနဲ့မြန်မာတင်းချိုင်းတွေကသူ့အုပ်စုနဲ့သူရှိနေကြတယ်။တင်းချိုင်းကိုလည်းကိုးကွယ်တဲ့ဘာသာလိုက်တတိတသန်စီရှိတယ်လို့လူအစင်တန်းကိုလည်းခွဲခွဲပြားပြားရှိပါတယ်။ငွေချေတနိုင်သူတွေရဲ့အုပ်ကူတွေကကတရားလမ်းကြီးနဲ့ကဲ့ရံမှာတရှိပြီးငွေချေမတတ်နိုင်တဲ့စင်းရဲသူစင်းရဲသားတွေရဲ့မြေပုံနဲ့တက်သားမှတ်တမ်းတွေကတော့မိုးရင်းခါမှာရေပုတ်တက်တဲ့တင်းချိုင်းရဲ့အစွန်ပိုင်းမှာရှိကြတယ်။စိတ်ဖွားကတင်းချိုင်းရဲ့အလဲကိုရောက်တဲ့အခါခဏရပ်ပြီးတင်းချိုင်းတစ်ခုလုံးကိုကြည့်ရှုသုံးသပ်လိုက်တယ်။သူနဲ့အနည်းဆုံးကအုပ်ကူတွေကိုကြည့်လိုက်ပါတယ်။ဟာဒီနေ့ကမြင်းသမားတွေပါလား။ရေရွေးလိုက်ပါတယ်။မှတ်ပါတယ်။အဲ့ဒီနေရာတစ်ဝိုက်မှာမြင်းဂျော်ကီတွေနဲ့မြင်းထရိနာတွေရဲ့အုပ်ဂူတွေရှိပါတယ်။စိတ်ဖွားဂျော်ကီတူရဲ့အုပ်ဂူပေါ်မှာထိုင်လိုက်ပြီးတဲ့နောက်ကိုဂျော်ကီကိုလူကမြင်းကိုစီးတယ်။ဟွန်းအခုတော့ကျုပ်ကခမရကိုစီးနေပြီလို့တော့မထင်နဲ့တော့အဲ့လိုရေရွတ်လိုက်တယ်။
ဒီနောက်မှာတင်းကျဲမရောက်မီမှာဓာမွေဈေးဆိုတော့ကိုတွေးခဲ့ရပြီးတော့ဓာမွေဈေးမှာပေါက်တူးတစ်လက်လောက်တော့သွားပြီးဝယ်ထားရင်ကောင်းလိမ့်မလားလို့စဉ်းစားမိလိုက်တယ်။အာတုဘလာရင်တွင်တူးပေးရမယ်။တွင်များများတူးရင်ပတ်စံများရမယ်။ဒီအချက်ကအလွယ်ဆုံးအယိုးဆုံးမှန်ကန်ချက်ဖြစ်ပါတယ်။ဒါပေမဲ့စိတ်ပွားကပတ်စံများရဖို့အလိုမရှိလာပါဘူး။နေ့စဉ်စားနေနိုင်မှုအတွက်ရရင်ဖူးလုံးပါပြီ။မသားချင်းတူးတဲ့လုပ်ငန်းကစိတ်ပွားရဲ့အသက်မဝန်းကျောင်းလုပ်ငန်းဖြစ်ပါတယ်။တနည်းဆိုရရင်သူစီးပွားရေးလုပ်ငန်းပဲဖြစ်ပါတယ်။ဆိုင်ရုံတရုံကကွန်ပျူစီထုတ်ဖို့တာဝန်ရှိတယ်လို့စိတ်ဖွားကလည်းတွင်တူးဖို့အတော်ဝန်ရှိတယ်လို့သဘောပေါက်ပါတယ်။စိတ်ဖွားဆက်ယုံကစိတ်ဖွားကိုရောစိတ်ဖွားပေါင်းဆက်ထားတဲ့စိတ်ဖွားဆိုတဲ့အတ္တဘောကြီးပဲဖြစ်ပါတယ်။ဆက်ယုံတေယုံမှာဆက်ယုံကြီးတက်တက်ရှိနေလို့ကတော့ကွန်ပျူစီထွက်မလာနိုင်ဘူး။ဆက်ယုံကိုလည်းပတ်စီဖို့လောင်စာတွေစက္ကရိယာတွေလိုတယ်။ပြီးတော့အလုပ်သမားတွေဒါတွေကပထမဆုံးလိုအပ်တဲ့လိုအပ်ချက်တွေပဲ။အဲ့ဒါတွေကကွန်ပျူစီထုတ်လို့ရမှာအဓိကလိုအပ်တဲ့ကရိယာတွေ။ productive element လို့ခေါ်တဲ့ကုန်ထုတ်ကရိယာတွေလိုတယ်။ငါရဲ့ဆက်ယုံကတော့ငါပဲငါရဲ့လက်နက်ကငါရဲ့အလုပ်သမားတွေပဲငါရဲ့ကောင်ထုတ်ကိရိယာထဲမှာတွင်းတူပေါက်တူတက်လက်တော့မရှိရင်မဖြစ်ဘူးအဲ့ဒါမရှိရင်စိတ်ဖားဆက်ယုံကြီးကရက်ထားလိမ့်မယ်အဲ့ဒီလိုစဉ်းစားမိတဲ့လျောက်အိတ်ကပ်တွေမှာဂျန်နေတဲ့ပတ်စံတစ်ချက်ခွဲနေပဲပေါက်တူဝယ်ဖို့ဈေးကိုထွက်လာခဲ့ပါတယ်အကောင်းစားတဲ့နဲ့လှုပ်ထားတဲ့လူယူကောင်တစ်စိတ်ပေါက်တူတက်လက်ကိုငွေတစ်ချက်ပေးပြီးဝယ်ယူခဲ့လို့ညစာအတွက်ဘိန်းမုံတစ်ချက်နဲ့စင်းမလေးနှစ်လက်ကိုပါဝယ်ယူပြီးလွေကြီးအထွေမှာထည့်လို့သင်ချိုင်းကိုပြန်လာပါတော့တယ်အခုတခါမှတော့မြင်းကျော်ကြီးအုပ်ကူပေါ်မှာမထိုင်တော့ပဲနဲ့အလုံးကမကြီးမားတဲ့သူမိုးဇေယျဘဝသွားလို့လွဲကူခေါင်းအုံပြီးပလက်လက်လို့ဇေမလေးကိုမိန်နေပါတယ်စိတ်ဘောဆက်ယုံမှာကုံထုတ်ကရိယာတွေကတော့ပြည့်စုံသွားပြီဆက်ယုံဆိုတာကလည်းကုံထုတ်ကရိယာတွေပြည့်စုံယုံနေတော့ကုန်ပစ္စည်းဖြစ်လာနေတာမဟုတ်ဘူးကုန်ချမ်းပစ္စည်းလိုတယ်ငါရဲ့ကုန်ထုတ်လုပ်ငန်းမှာကုန်ချမ်းဘာတွေပါလိမ့်ကုန်ချမ်းပစ္စည်းတွေရေးကြည့်တာကငါထုတ်လုပ်တဲ့ပစ္စည်းကိုလိုချင်တဲ့သုံးဆွဲမဲ့သူတွေလိုတယ်သူတို့ကများများလိုချင်လေဒီမန်းများလေထုတ်လုပ်မှုတွေကိုများများထုတ်ရလိမ့်မယ်။ငါရဲ့ထုတ်လုပ်မှုကိုအသုံးပြုမဲ့ဝယ်သူတနည်းဆိုတော့ consumer လို့ခေါ်တဲ့ customer လို့ခေါ်တဲ့စားသုံးသူတွေကဘယ်သူပါလိမ့်။အော်လက်စားတော့ငါပစ္စည်းကိုအသုံးမဲ့ဝယ်သူစားသုံးသူတွေကလူတွေဒီမသားတွေအတုပါတွေပါလား။ဟာအဲ့ဒါအကူကငါဆိုတဲ့စိတ်ဖွားရဲ့လုပ်ငန်းကြီးမှာအများနဲ့မတူတဲ့ထူးခြားမှုကြီးပဲ။ဒီတော့ငါရဲ့လုပ်ငန်းတစ်ခုလုံးကိုအချင်းချင်းပြီးစဉ်းစားရင်စိတ်ဖွားရဲ့ပေါက်တူးရဲ့မသားရဲ့ဒါကအဓိကလိုအပ်ချက်ပဲ။စိတ်ဖွားရဲ့ပေါက်တူးရဲ့မသားရဲ့စိတ်ဖွားရဲ့ပေါက်တွေ့မသားရဲ့အခုစိတ်ဖွားလည်းရှိပြီပေါက်တူးလည်းရှိပြီမသားပဲလိုတယ်မသားတလောင်းလာရင်ငါရဲ့လုပ်ငန်းကြီးကိုမင်္ဂလာရှိရှိနဲ့စတင်ဖွင့်လိုက်မယ်စိတ်ဖွားကတကူတဲ့ခြေနဲ့ဆိုရင်ရေရွတ်လိုက်ပါတယ်ခမရဲ့မသားချင်းတို့လုပ်ငန်းဖွင့်ဖို့ဝေလာမင်းသားကိုဖိတ်ဦးမှာလားဖိတ်ပြီးတော့မင်္ဂလာဖဲချုပ်ကိုရွှေကကြီးနဲ့ဖြတ်ပြီးဖွင့်ပွဲချင်းပါရင်မကောင်းဘူးလားစိတ်ဖွားနီးကထပ်ပါတန်ပေါ်ထွက်လာတယ်စိတ်ဖွားကတန်လာစီကိုလက်မကြည့်ပဲနဲ့အခုလိုပြောလိုက်တယ်ဖိတ်တော့ဖိတ်ချင်ပါတယ်ဒါမဲ့ကျုပ်ရဲ့မင်္ဂလာရှိတဲ့မသားချင်းတူလုပ်ငန်းဖွင့်ပွဲမှာထိုင်းတစ်ပါးသားတဲ့မြန်မာမျိုးသားတွေကိုပို့ပြီးအလေးထားရမယ်ဆိုတော့ဝေလာမင်းသားကတော့မပိတ်တော့ဘူးမြန်မာမျိုးသားတွေကတကြီးဝါကြီးသူ့ဘာယာစာတယောက်ကိုပဲဖွင့်ခိုင်းတော့မယ်မိတ်ဆွေထတ်တရီတော်တော်ကြီးကျယ်တဲ့သူ့ဘာယာစာစိတ်မရှိပါနဲ့ဗျာလုပ်ငန်းအရာဂုံရှိအောင်နေထိုင်ပြောဆိုတတ်လို့ပါဟာသူ့ဘာယာစာကမြလုပ်ငန်းအရာဂုံရှိအောင်ဟမ်ဟာကိုလူကတော်တော်ဒုံးဝေးသေးတာပဲဘယ်မျိုးနေရဘာပါလိမ့်ကျောက်ဘေးရကီးစတန်ကျက်သေးသောရှေးစလေရမင်းကျောက်ဘိုးကမြေကပေါင်း3000ကျော်ကိုပိုင်ဆိုင်ခဲ့တဲ့တထေးကြီးထိုင်းမဲ့ခမရတော်သံတော်စားဖြစ်နေပြီမလားဟုတ်တယ်ကျောက်သံတော်စားဖြစ်တာနဲ့မဆိုင်ဘူးမျိုးရိုးကိုပြောတာလူမာမျိုးကျက်မအယိုးလို့ဆိုတယ်မလားကျောက်ကလည်းကျောက်မျိုးကိုပြောအောင်မယ်ကျောက်ဘေးကသူ့ဘာရာစာကျောက်ဘိုးကလည်းသူ့ဘာရာစာပဲကျောက်ထင်ပါတယ်ကျောက်ဘိုးရဲ့အဖေကလည်းသူ့ဘာရာစာပဲဖြစ်နေမှထင်တယ်တကူတော့ပြောအောင်မယ်မောင်ရင်ကဆိုင်ကဟင်းရဲ့အစ်စ်တောင်းပြီးတောက်တဲ့လူကိုကျောက်ဘိုးကစပြီးတည်ထွင်ခဲ့တာဖြစ်မယ်ဒီအချက်ကတော့ဂုံယူစရာပဲမိတ်ဆွေအခုကြည်စမ်းမြမပြီးတပြီလုံးမှလိုက်ပြီးတော့မှအတူယူလောက်ကုန်ညပြီမောင်ရင်ကစားပြီးဝါသည်ဖြစ်စီမဝါသည်ဖြစ်စီဟင်းရင်နေနေပြီးပါလို့အစ်စ်တောင်းကုန်ညပြီအဲ့ဒါကျုပ်ဘိုးစီကအတူယူကြတာလေဗျမောင်ရင်ရဲ့အစ်စ်တောင်းတော့ခမည်းဘိုးကအစပြုခဲ့တာတီထွင်ခဲ့တာဟုတ်လားအေယာမတီထွင်သူကြီးပါလားလေးစားစရာပဲအဲ့ဒီခါကျမှပဲစိတ်ဘွားကပက်လက်အိနီယာကထပြီးတော့တင်မီကြီးချိန်ပြီးတော့မှထိုင်လိုက်တယ်ဒီနောက်မှသူနဲ့လာပြီးစကားပြောသူကိုတည်တည်ချာချာကြည့်ပါတယ်သူတို့ခြိုင်းတဲ့တလုံးကိုလက်တစ်ဖက်မှာကင်ပြီးတော့အခြားသောလက်တစ်ဖက်မှာဝါချမ်းများတစ်ချမ်းကိုကင်လို့တကလက်အုတ်တုတ်ဆုပ်ကလေးကိုစောင်းထားတဲ့အသက်30ကျော်လောက်ရှိတဲ့သရောင်းစားတူကိုတွေ့ရတယ်။လက်နဲ့ခြေထောက်ထိမှလည်းပတ်တီးတွေကိုစီးထားတယ်။အဲ့ဒီပတ်တီးတွေပေါ်မှာလည်းရင်ကောင်တွေကတဝန်းဝဲပြန်နေကြတယ်။ဒီအချင်းရကိုကြည့်လို့စိတ်ဖွားကကို့လူနူးနေပလားအဲ့လိုမေးလိုက်တယ်။အဲ့ဒီကသရောင်းစားကလက်ကပတ်တီးတွေကိုဖြီးလိုက်လို့လက်ကိုရှာနေရက်လိုက်တယ်။ဒီလိုရက်ပြီးတဲ့နောက်လက်တွေကိုပြတ်ပြီးစိတ်ဖွားဘက်ကိုထိုးပေးလိုက်တယ်။လက်တွေကအကောင်းပကတိဖြစ်ပါတယ်။ဘာယောဂလက္ခဏာမှမရှိပါဘူး။တဏျာကြီးတွေတော့ပြီးပတိစည်းထားတာပါသံတော်စားကပြောလိုက်တယ်။နူးချင်းအောင်ဆောင်တာပေါ့ yes
Yes, lo ni ne. Atu yang sana lo tema yoga de dulu doga susu me. Luriya kayu nau lina juga me. Lina muda mah mida nau lina, kayu nau lina, muri nau lina, ubi kau lina. Ubiya biasa dia nau lina pi dia. Eri dia loga yu sangsau de dia. Kau lu loga yu tebay dia me. Yang ni mida suan, belu bawa ni ayu apa le? Belu bawa ni be ayu, abby karo lina hai de abby mewe. Naku belu bawa ni, yu yu be dau ma. Luriya kau lu besan te raga, nuji yang sana te ramu bu. Terangsa belu te raga. No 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 no, mau bu. Dia dah nak tahu yang dokter lain mau beri ni, tanda mama jinnya lalu masakin lu, siapa itu tahu ni dah lu biasa ni, mau bula gulu, cakri, bayar hawa malay, siapa itu tahu ni dah gua, lalu ni dah memula, suruh tahu ni siapa ni, tahu mana, di jalan tu orang kui di kat cobi suan, di wajahnya ni sekian ada ni, terangsa lalu gua lihat malu, saya mesuwa ni mesuwe, kamera ni lengan gua di jalan malih lah mana, abis dia milih dua kui lupa, juga nunya tahu mana ni. Sebaga ugang orang new biru mah tahun mulai baru. Hari kemarin orang zaga tu ye kuat ni wacan biasa wacan lagi biru. Si gula tu lagi utop bimbing ni baru. Si gula ka kalau orang sebiji biru mah jenang agak lama mui cengla baru. Orang zaga si gula gua siapa biru na guru biru baru. Yeji raga baru. Sebaga biami mila de. Yeji raga ilaga biru kaisa baru. Padu ilaga biru mana susah mau. Kamera juga biru mana. Taka imamu be, saya be usah. Di luar sini, saya be bibi nenek be bibi masih mu. Di mana jauh ini rapi de, di luar kami ada juga inaga biam. Inaga ni muka aku sebolai biam. Di mana lagi ini jauh dongla jodin biru mac cangja, sebol biam. Jauh ni kami ada sebiji macah jin, dongla jodin cangja me. Taro mac kami ada outhe mulu lekana. Inang de lebi mac kiri lebar ni sunu lemak. Terang saka biola itu, siapa ni? Inilah kalau jari sebelah jari, tapi macam jauh lusi ni acar di tawal ini. Nampak partition, akang kau biar me, kau sih baga sembilan kebi biar le. Saya sura akang kau lumiau, narku ka midu biar me, saya mah midu lumiau, siapa ledu biar me, yiju kau lumiar me, nulu saya mah yiju lumiau, ekang lumiar me, ekang lumiar me, mibu sang lumiar me, biro sedi biar lumiar me, mana cama mangat biar me. No, meyau, macam ni aku. Terang saka kan gua balik. Tapi kalau ni, sebab apa lalu je nale? Sebab apa biar mimi lagi? Tahu ni? Siapa ni? Mimi masih dia dua tiap jat eh. Si masih dia dua tiap jat eh. Kan masih dia dua tiap jat eh. Bangga masih dia dua ngaji jat eh. Si mato ada dia dua kena sangat jat jat eh. Mimi juga masih dia dua lizat jat eh. Ho, coba biar mimi saya rumah. Alah kau ni baru. Mana ni aku? Ingat apa kata siapa yang ubur isi dia? Bila biar mulu ngaji dia saya. Sebab apa biar biarlah. Coba lo, cewa anunya down memar eh, tu bahaya saja. Sejuk kubai. Terang sah boleh yang maru, yang mana mesti biar sini biar. Di luar sini kau lihat anak tapi cewa kuno lama. Tiada masuk lo. Hutang mah kagak tua binti biro. Hello biar sebab sebab apa ia dengan bimun gua cuci sah bal. Sebab sah ni dia bimun gua cuci terang sah ga. Cukup ni dia cuci bal. Bayar mula kau lu. Kau lu di sana down di luar down ada. Cewa nak down biar mah biar sini sah me. Lo tu boleh biar lah. Oh, tu zaman down ni, lidah ni down nama. Kau lihat tak kahre, mabih di bawah senja umah bu. Senja ya mabu, down ni beli lebih bahmala. Hari kemarin terang saka sangat jauh time bi, kamu malah keliru pergi ke dulu. Aku ini emak itu kemia, ada ni dah nane sulai de. Hari kah si baga, hello mahu dah mabih one, pemalai emak itu kui, pemasih lu le emak. No joni biya, aku itu ye lu bezaga sulu matua bu. No joni biya, aku itu ye lu bezaga sulu matua bu. Aku ini amma itu kemia, suri ada nga solo lekam ne, rada apa ni bi, terang saka biar bare. Mau bu, amma ini masih bener amma itu tebi masih wow, dah lain lain mupi de, biar su, siapa kah biar dia, biar su me, dah me bayi mungu rosa bi makai ne, cewa le su biar kemia le bayi mung masih join, cewa bu ayam ni nena de, terang saka biar lagi, kau milih, cewa le bayi mungu rosa bi masih abai kain dah me, kulu biar misu. Aku ini kemia, bayi mung le tanah jawa kemia. Terang saka tadi tanahnya sulai biasa. Ho, mal. Di mana jauh dia orang si jago, aku iru sulai atau nama mal. Tuh sulaga, bahu aku emia aku mata orang. Terang atau nama luar. Mama aku, ho mak aku iri amat dulu lah. Terang saka jual itu si baga leci lejo. Kalau nama motor aku jatuh ke bi, si baru si jago show lari ludi aku tu emia le. Elu kasi aku dah lalu terang saka. Aku iru kemia, alu sulai si baga. Tu yang lelaki kita bingung, terang sahaja dia bilai dia.
ตอนนั้นสาวก็สิบวันสิก็ไปมองกูพันอยู่บีร์มาอายาบายาใกล้เลยลูกตอนนั้นสาวเป็นเนี่ยดาวน์ลากี้อะไรเทมาที่ไปมองเดชันดาวน์ละแค่แค่ส่งเมย์ไอ้ลูกเบลไลเดไอ้ลูกเชื่อมาโมโต้กับบอกว่าเส้นละตัวก็เลยเสียบบอกกูยาวลาบาร์เลยไอ้ลูกก็ตอนนั้นสาวเนี่ยสิบวันกูเทเลสิจิลูกฉันรู้อากูยี่ตะคุลาบีบาบีอ่ะไอ้ที่เขามาสิบวันก็พาวกูยี่เบียมาเลยลูกเบียมีมีเลยเดฉันรู้ก็ดรายเวอร์บ้าไปเลยกับเบลลูดงเบียมาละตอนนั้นส
လက်တန်းကအစက်ကလေးတစ်စက်လိုးနေတယ်။ပြီးတော့ဒူးကောင်းကဂုံညင်းဒူးကလေးနှစ်ခုလည်းလိုးနေတယ်။အဲ့ဒါလိုချင်လို့ပါ။စိတ်ဘွားကအနည်းဆုံးအုတ်ကူပြက်စီကိုသွားလို့အတွင်းကလူသေးရိုးရဲ့လက်တန်းအစက်ကလေးကိုကောက်ယူခဲ့ပြန်လာခဲ့ပြီးတော့မှ driver ဆိုသူကိုပေးတယ်။ရော့ဗျာ။ကျေးဇူးတင်ပါတယ်။ driver ကငွေနေချက်ထုတ်ပေးတယ်။မလိုပါဘူး။ကျုပ်တဘာမှပင်မန်းတာလည်းမဟုတ်ဘူး။ပြီးတော့ဒီရိုးကကျုပ်ရဲ့အယူလည်းမဟုတ်ဘူး။တပတ်ကလည်းသုံးဝင်နေဆိုတော့ယူပြီးသွား။ကျုပ်ကိုတပြားမှမပေးပါနဲ့။စိတ်ဘွားကပြောလိုက်တယ်။ဒါနဲ့ခြေထောက်ကဂုံကြီးတို့နှစ်ခုပါ။အဲ့ဒါတော့မရဘူး။သိပြီးရှားတယ်။တက်သားနဲ့လှုပ်ပြီးထည့်ပြီးတော့ခတ်တော့တာပဲ။အဲ့ဒါမှပါကျုပ်ကိုဆူလိုက်မယ်။ဘာဖြစ်လို့ဆူရမှာလဲ။မရနိုင်တာကိုရှာခိုင်းပြီးဆူလို့ရမလား။ဘယ်သူကဆူမှာလဲ။မာဂရက်ကဆူမှာ။မာဂရက်ဆိုတာဘယ်သူလဲ။ကျုပ်တတိယသမီးပါ။သူကစီးချောင်းကမာဂရကဂုံကြီးတို့ရှာခိုင်းပြီလို့တာပေါ့ဒွန်းကျဲကိုရှာခိုင်းတော့ဒုက္ခပဲခမရတော့ဇူမာကြောက်ပြီးရှောက်ရှာနေတော့မှသနားစရာကောင်းတဲ့လူပဲအဲဒီကမှာဒရိုင်ဘာလည်းစိတ်ဖွာကိုနှုတ်ဆက်ပြီးပြန်သွားပါတယ်အဲ့လိုပြန်သွားတော့တရောင်းစားကလည်းဘေးမုံကိုကုန်စင်အောင်စားပြီးဖြစ်နေပါပြီခမရနဲ့ကြုံတဲ့ဒီစီရကြီးထဲမှာအတူတူနေရတော့ဟုတ်ပါပြီတယောက်နဲ့တယောက်နာမည်ကလေးတော့သိထားကြမှာဖြစ်လိမ့်မယ်တရောင်းစားကပြောတော့ကျုပ်နာမည်စိတ်ဖွာဟတ်ချိုးစိတ်ဖွာစိတ်ဖွာနာမည်ကလည်းအစမ်းပါလားဟမ်ကျောင်းနာမည်ကဦးလန်းလို့ခေါ်တယ်။အောင်မင်း၊ကိုလူနာမည်လည်းအဆမ်းပါလား။မြမနာမည်မဟုတ်ဘူးထင်တယ်။ဒီလိုပါ။အိုလံပစ်ပြန်ပွဲကိုမြမပြည်ကဝင်ရအောင်ရှင်ပြိုင်နိုင်မှုကျုပ်ဖေကသိပြီးမျှော်လင့်တာ။အိုလံပစ်ပွဲကိုသဘောကျလို့မှဲ့တာ။အမှန်ကတော့အိုလံပစ်ပေါ့ဗျာ။ဒါပေမဲ့အတူကောက်ကတော့အိုလံပေါ့။ကိုလူကကြက်တီးဆောင်ရွှေစလေရမင်းရဲ့သားလေဆိုသေးရဲ့ဘလူကနေဘလူသထောင်းစားဖြစ်လာတာတော့။ဟိုနာကူကကျုပ်ဖိုးရဲ့ကူ။အဲ့ဒီမှာကူတစ်လုံးရှိသေးတယ်ကျုပ်ဖေရဲ့ကူ။သူတို့တည်တော့အမွေတွေရတော့ဗျာအသက်20တောင်မှမပြည့်သေးဘူးအမွေတွေရတော့ဘာပြောကောင်းမလဲသုံးလိုက်ဖြုံးလိုက်တာတက်တက်လဲပြောင်းကိုကျုပ်ကိုခေါ်ချင်းပြောချင်းတဲ့လူလည်းမရှိတော့ဘူးကျုပ်မှာအမျိုးတွေရှိသေးရဲ့ဒါပေမဲ့ကျုပ်ကိုစီးပေါ်ကျော်ပဲမလုပ်ကြဘူးဒါနဲ့ကျုပ်လည်းရွေးတိုက်ပြီးတော့မှသထောင်းစားလုံနေတော့တာပဲပထမတော့အရွေးတိုက်တာပြုဒါပေမဲ့နောက်တော့သထောင်းစားဖြစ်သွားတာကို့လူပညာလဲသင်ခဲ့ဘူးမှာပေါ့သင်ဘူးတာပေါ့စိန်ကျွန်းကျောင်းမှာဆယ်နှစ်လောက်ထိနေခဲ့ဘူးတယ်ဟာဒီလိုဆိုရင်အလုပ်ကလေးပါလိမ့်မလျှောက်ဘူးလားလာကစားအလုပ်ကမလွတ်လပ်ပါဘူးကိုစိတ်ဖွာရင်ဒီလိုနဲ့ပဲမွေးင်းကဟင်းရဲ့အဆက်တောင်းခြင်းကိုစတင်တွေ့ရှိခဲ့သူရဲ့မြေသူပါရသာစိတ်ဖွာနဲ့မြေပါချင်းတတိကြီးရဲ့မြေသထောင်းစားအူလန်တို့ကဓာမွေတင်းချမ်းဆေးရပမာဆွေခင်မွန်ဖြစ်သွားကြပါတယ်ကိုစိတ်ဖွာကြီးလောကမှာအရေးကြီးဆုံးကသထောင်းစားအူလန်ကစကားအစာချီလိုက်တော့စိတ်ဖွာကအရေးကြီးဆုံးကဘာလဲအူလန်စိတ်ဖွာကပြန်ပြီးလိုက်တယ်အရေးကြီးဆုံးကတော့မျိုးရိုးပဲလူမာအမျိုးလို့ဆိုထားတယ်မလားအူလန်ကပြန်ပြောတယ်မဟုတ်ဘူးအရင်ကဘာဖြစ်ခဲ့လဲမျိုးရိုးကဘလို့ဖြစ်တယ်ဆိုတာရေးမကြည့်ဘူးလောလောဆယ်ကိုကဘာကောင်ဖြစ်နေတယ်ဆိုတာကသာသိဖို့အရေးကြီးတာစိတ်ဖွားကပြောလိုက်တော့သထောင်းစားအိုလန်ကကျုပ်ကတော့မျိုးရိုးကအရေးကြီးတယ်လို့ထင်နေတာလို့ဆိုပြတယ်ဒီလိုဆိုရင်ကို့လူအနေနဲ့ဒီလိုလောက်ရလိမ့်မယ်မျိုးရိုးကိုစောင့်ရှောက်ရလိမ့်မယ်အခုတိုင်းဆိုရင်ကို့လူရဲ့တတိမျိုးကပြတ်ပြီးတော့သထောင်းစားဖြစ်သွားပြီမလားအဲ့တော့မျိုးရိုးကိုချစ်ခြင်းထက်မျိုးရိုးကိုစောင့်ရှောက်ခြင်းကပိုပြီးအရေးကြီးတယ်အိုလန်စိတ်ဖွားကပြောလိုက်တဲ့အခါမှာတော့အိုလန်က yes yes နဲ့ထောက်ခံပါလေနောက်တစ်နေ့မနေ့အိယာကနိုးကြတဲ့ကအူလန်ကစေးဘောလေးကိုမီဒီရေဖွာရှိုက်နေတယ်စေးဘွားကတော့စေးဘေးလေးကိုခဲနေတယ်ကိုစေးဘွားမျိုးရိုးကိုစောင့်ရှောက်ရမယ်လို့ခင်ဗျာမနေ့ကပြောသွားတယ်ဘလို့စောင့်ရှောက်ရမှာလဲဗျအူလန်ကမေးလေတော့ဒီလိုရှိတယ်ကို့မျိုးရိုးတစ်လျှောက်လုံးမှာအားလုံးကမကောင်းမှုကိုမလုပ်ခဲ့ဘူးဆိုရင်မျိုးရိုးရဲ့ဂုဏ်သိက္ခာကိုစောင့်ရှောက်တဲ့အနေနဲ့ကိုကမကောင်းမှုကိုရှောင်ကျဉ်ရမယ်ကျုပ်ရဲ့တမျိုးလုံးကမကောင်းမှုလုပ်ခဲ့တဲ့လူတွေကြီးပဲဆိုရင်ကောကိုစိတ်ဘွားရဲ့အိုလန်ကစလေးဘွားပြန်မေးလိုက်တယ်အဲဒီခါမှာကိုလူကမကောင်းမှုကိုရှောင်ကျဉ်ရမယ်ဒီတမျိုးလုံးမှာဒီတယောက်တော့အကောင်းကြံမာသေးတယ်လို့ပြောစမပြုအောင်ပေါ့အဲဒါကမျိုးကိုစောင့်ရှောက်တာပဲဝန်သားတို့ရက္ခိတစိတ်တယ်လို့ခေါ်တယ်စိတ်ဘွားကပြောလိုက်တဲ့အခါသထောင်းစားအိုလန်ကဈေးဘောလေးကိုမြည်ရအောင်ဖွာလိုက်ပြီးတဲ့နောက်ကျုပ်ရဲ့တမျိုးလုံးကကက်စီနေတယ်ချွေးထားတယ်အလုပ်ကြိုးစားကြတယ်ကျုပ်ကတော့သုံးတယ်ဖြုံးတယ်အလုပ်မလုပ်ဘူးဒီတော့ကျုပ်ကသထောင်းစားဖြစ်ရတာပေါ့ကိုစိတ်ဘွားရဲ့။အိုလန်ကပြောဆိုရီမောလိုက်တယ်။အဲ့ဒီအချိန်မှာမိုးရွာလာတော့ဒဉ္ဉံကုန်းကြီးကပူပြီးတိတ်ဆိတ်လာပြီပဲ
စရက်တို့မိုးဘော်ကိုမိုးစံမိုးပေါက်တွေကျနေလို့တပြောင်ပြောင်မြည်နေပါတယ်။အိုလန်ကစေးဘောလေးကိုချလိုက်ပြီးတဲ့နောက်ပစိုးစိုးကိုချုံပြီးကွေးလိုက်တယ်။ဘလို့လဲဒီနေ့ထွက်ပြီးမတောင်းတော့ဘူးလား။စေးဘွားကမေးလိုက်တော့သူမိုးဘော်မှာအခုလိုမိုးရေကြတဲ့ကိုနားထောင်နေအိပ်ရတာ။တိတ်ပြီးအရသာရှိတယ်ဗျ။ထွက်မတောင်းတော့ဘူး။အိုလန်ကပြောပြောဆိုဆိုပဲပစိုးစိုးကိုခေါင်းပြီးချုံလိုက်ပါတယ်။ကျောက်ကတော့အပြင်ထွက်အောင်မယ်။ဘေးမုံဝဲမယ်။နှုတ်စင်းခွက်နဲ့ရင်းနှီးချက်နည်းနည်းတောင်းမယ်။စေးဘွားကပြောတော့အိုလန်ကမနေ့ကလိုတောင်းဆိုင်ကျွေးဦးမှာလားလို့မေးလိုက်တယ်။တောင်းမတောင်းနေအချိုးကျရင်ရတာပေါ့။စေဖွားကအဲ့လိုဆိုပြီးအနီးမှာရှိတဲ့ထက်လက်ကြီးတစ်လက်ကိုခေါင်းပေါ်မှာမိုးပြီးစေဖွားဇေယျအတွင်းကထွက်သွားပါတော့တယ်။တောင်မွေဇင်းကြီးကိုရောက်တဲ့အထိထွက်ပြီးတဲ့နောက်ဘင်းမုံနဲ့ချက်ကိုဝယ်လို့လက်ဖက်ဆိုင်ကနှုတ်စင်းခွက်အလွတ်တလုံးကိုတောင်းပြီးရင်းနှီးတောင်းပါလေ။အဲ့ဒီနောက်မှာစာရလူခေါ်တဲ့လက်ဖက်ချောက်ရဲ့အနှင်းငယ်ကိုပါထည့်ခိုင်းပြီးတော့မှတင်းကျန်းဘက်ကိုပြန်လာပါလေ။စေဖွားကလမ်းမေးကိုကန့်နေသမျှကပ်ပြီးရင်းနှီးချက်ကိုမဖိတ်ရအောင်ဂရုစိုက်ကန်ရင်းကရှောက်လာတယ်။မိုးကနည်းနည်းလေးဆဲသွားပြီးဖြစ်တော့ခေါင်းမဆောင်းထားတဲ့ထက်လက်ကြီးကိုလွှင့်ပလိုက်တယ်။အဲဒီခါမှာမျက်နှာကိုမိုးစက်ကအနေငယ်မှန်တဲ့အတွက်ခေါင်းကိုအနေငယ်ငုံပြီးရှောက်လာပါတယ်။အတော်တဲရှောင်းမိတဲ့ခါမှာနောက်ကမောင်းလာတဲ့ကားစီးကနိုင်ရင်အခြားတစ်ဘက်ကနွားကိုရှောင်းလိုက်တော့စိတ်ဖွားကိုဝင်ပြီးတိုက်မိပါတော့တယ်။စိတ်ဖွားကလမ်းမေးမြက်ခင်းပေါ်ကိုနှစ်ဘက်သုံးဘက်လောက်လှိမ့်သွားတယ်။အဲဒီချိန်မှာကားဘော်ကမိမသုံးဦးကဝိုင်းပြီးအော်ဟစ်ကြတယ်။စိတ်ဖွားကနာသွားတဲ့လက်မောင်းကိုလက်တစ်ဖက်နဲ့ကန်ရင်းကလူလေထလာတယ်။ဒီနောက်မှာလွင့်သွားတဲ့ဘိမုံကလေးကိုတွားရောက်ခောက်ယူလို့သေးရီမကအောင်ခါလိုက်ပါလေတနာပါတယ်မြရေအဲ့ဒီလိုကားဘောကမိမတွေကကားမောင်းနဲ့မိမကိုပြောနေတယ်စေဘွားကမိမအတူကိုတနာသွားခြင်းအတွက်အနေငယ်ရှက်သွားလို့သူတို့ကိုလှည့်လို့တော့မကြည့်တော့မယ်နဲ့ရင်းနှီးချက်တဲ့ဆက်ပါမချန်တော့တဲ့နှုတ်စင်းခွက်ကလေးကိုကောက်လို့ရှေ့ကိုဆက်သွားပါလေယူရိုကလည်းအပြစ်တင်မှုပဲတက်တယ်ဒီဘက်မှာကနွားရှိနေတယ်သူ့ကိုရှောင်းလိုက်နွားကိုတိုက်မှာပေါ့ကားမောင်းနဲ့မိမငယ်ကပြောတော့နွားကဘာဖြစ်တယ်လဲမြရေဒီဘက်ကလူပဲမိမငယ်တို့ကပြောတဲ့အခါမှာမြရဆိုတဲ့ကားမောင်းနဲ့မိမငယ်ကမထူးပါဘူးကွယ်နွားကိုတိုင်ရင်လည်းနွားပိုင်ရှူနွားဖို့ရောလိုက်အောင်ပေါ့သူ့ကိုတိုင်ရင်လည်းပလေးကိုပက်ဆက်နည်းနည်းပါးပါးပေးလိုက်ပြီးပါလေဒါမှမဟုတ်ဒယ်ရီနံပါတ်ကိုသုံးလိုက်လည်းပြီးတာပဲတိတ်ပြီးဆွေးရင်မနေပါနဲ့ယူရဲအောက်တန်းစားလူတယောက်ပါအဲ့လိုပြောလိုက်တယ်ကျန်တဲ့မိမငယ်တွေကစိတ်မကောင်းဖြစ်သွားကြတယ်စိတ်ဘွားကမိမငယ်တို့အချင်းချင်းပြောဆိုတဲ့ကိုဒဲကွဲစွာကြားလိုက်ရလို့ရင်ထဲမှာအောင့်သွားတယ်နွားတော်ကောင်နဲ့လူတယောက်တန်ဖိုးချင်းအတူတူပဲလို့သဘောထားနေပါဘကောအောက်တန်းစားလူတယောက်ဆိုရင်သူတို့ဒီလိုပဲပုံမှန်မကန့်ဆက်ဆံရတော့မှာလားစေဘွားရင်ထဲမှာတက်ပါချောင်းရနှစ်ရက်ကရှေ့စင်နောက်စင်ဖြစ်ပေါ်ခဲ့ပြီးတဲ့နောက်စေဘွားကားစီကိုတလန်းချင်းပြန်လျှောက်သွားပါလေ။ကားစီကိုရောက်တော့ကားရှိကပိတ်ရလိုက်ပြီးတော့ကားရှိဗမာဘော်ကခြေထောက်တစ်ပတ်ကိုတင်ပြီးဘိန်းမုံကိုဖယ်စားလိုက်တယ်။ဘလို့ဘလို့ပြန်ပြောစမ်းမအောင်။နွားကိုတိုက်မိရင်လည်းနွားဘုတ်ကိုအယောပေးလိုက်ယူပေါ့။ကျုပ်လိုလူကိုတိုက်မိရင်လည်းပလေးကိုပတ်စံနေနေပပပေးလိုက်ရင်ပြီးပါတယ်ဟဲ့လား။ဒါမှမဟုတ်ဒယ်ရီနံပါတ်သုံးလိုက်ရင်လည်းပြီးပါတယ်။အောက်တန်းစားလူတယောက်ပဲဟဲ့လား။လှုပ်စမ်းမအောင်။ပြန်ပြီးပြောစမ်းမအောင်။မင်းတို့ဘာတွေလဲ။ကျောက်ကိုအောက်တန်းစားလို့ပြောရအောင်မင်းတို့ကဘလို့အတန်းစားကလဲစကားကိုတလုံးချင်းပြောလိုက်တော့ကားဘော်ကမိန်ကလေးတွေကမျက်လုံးပြူသွားကြတယ်ညဆိုတဲ့မိန်ကလေးကအန်ကြည့်ပြီးတော့ရှင်မတွေ့ဘူးလားဘလို့အတန်းစားဆိုတာမြင်တာနဲ့မသိဘူးလားလို့ပြန်မေးလိုက်တယ်စိတ်ဘွားကညဆိုတဲ့မိန်မငယ်ကိုမျက်စိကိုပို့အသေးချာကြည့်လိုက်တယ်ဩမင်းမော်ထားတဲ့ပြောင်ပြောင်လက်လက်ပစ္စည်းတွေကိုပြောတာလားအဲ့ဒါတွေကအထက်တန်းစားလားငါတွေ့တာကတော့မင်းကမိန်မတယောက်ပဲဘာမှပူပြီးမထူးတဲ့မိန်မတယောက်ပဲဟုတ်တယ်မိန်မကတော့မိန်မပဲရှင်လိုအောက်တန်းစားယောက်ျားတယောက်ထက်တော့ကျမလိုထက်တန်းစားမိန်းမတယောက်ကပူပြီးတန်ဖိုးရှိတယ်။ဘယ်ကလာဟောရမှာလဲမိန်းကလေး။အဲ့ဒါတသက်စိတ်ကြီးဝင်နေတာ။မင်းရမင်းအောက်တန်းစားမိန်းမပဲဖြစ်ဖြစ်အထက်တန်းစားမိန်းမပဲဖြစ်ဖြစ်ယောက်ျားယူတော့မင်းမဲကိုဝန်ဆောင်ရလိမ့်မယ်။အထက်တန်းစားမိန်းမဆိုပြီးမင်းရဲ့ယောက်ျားကိုကိုဝန်ဆောင်ခိုင်းလို့မရဘူး။အဲ့ဒီဒုက္ခမင်းမဲခံရမှာ။ငါကတော့ယောက်ျားဖြစ်နေတဲ့အတွက်မင်းပြောသလိုအောက်တန်းစားပဲထားပါတော့။ဒါမှမဟုတ်ငါကဒီတသက်မှာတော့ကိုဝန်ဆောင်တဲ့ဒုက္ခကိုမကန်စားရဘူး။ဒီအချက်ကမင်းထက်သားတဲ့အချက်ပဲ။အဲ့ဒါဘလို့ညင်းမလဲမင်းကလေးကားဘော်ကမင်းကလေးတွေကစိတ်ဖွာရဲ့စကားကိုကြားတော့ပြုံးစီစီဖြစ်ကုန်ကြတယ်။မြတ်မြတ်ကတော့စိတ်ဆွန်းလွန်းလို့အသားတွေတဆက်ဆက်တုန်နေပါတယ်။စိတ်ဖွာကဘိန်းမုံကိုတဖက်ဖက်ပြီးစားလိုက်ပြန်တယ်။အဲ့ဒါလို့စားပြီးတဲ့နောက်ဒီအချက်မှလည်းငါကမင်းထက်သားတယ်မင်းကလေး။အထက်တန်းစားမင်းမဆိုပြီးအဲ့ဒါတွေမလာလို့မဖြစ်ပေဘူးနော်။ဒီမှာမင်းကလေးမင်းတို့မင်းမတွေကတဘာဝဒုက္ခကြီးကြီးဖြီးစီးခြင်းခံနေရပါရဲ့နဲ့။ဘာဖြစ်လို့စိတ်ကြီးဝင်ပြီးဘဝင်မြင့်နေတယ်လဲ။တနာစရာကောင်းလဲပါပြီးတော့မင်းကလေးရဲ့စိတ်ဘွားကဆုတ်သက်လိုက်တယ်။အဲဒီနောက်ဘိန်းမုံကိုဖိတ်ပြီးတော့မှစားလိုက်ပါတယ်။ဒီတကချမ်းသာပြေးလိုက်မယ်။နောက်တကဒီလိုပြင်းမှုမျိုးကိုကျူးလွန်ရင်တော့ရိုးရိုးတောင်းမှလို့မရဘူး။ကျုပ်ရဲ့ခြေသလုံးကိုမင်းရဲ့မေးစစ်ချုံချုံလေးနဲ့ကြိတ်ပြီးတော့မှအညောင်းဖြေးပင်းတောင်းမှမှကျုပ်ကြည်နေနိုင်မယ်။သွားတော့စိတ်ဘွားကပြောတော့ကားဘော်ကမိန်းမငယ်ကြီးကဝေါကနဲ့ပွဲကြသွားတယ်လို့မြရဆိုတဲ့မိန်းကလေးကလည်းသူ့ရဲ့ကားကိုဝေါကနဲ့မောင်းပြီးတော့မှထွက်သွားပါတော့တယ်။ပိုင်လိုက်တာဆရာစိတ်ဘွားရေဒီတချီတဲ့နဲ့ခမရကိုဆရာတင်လိုက်ပြီဗျ။ဆရာပြောတာသိမှန်တာပဲကျုပ်တို့ကဘလောက်ပဲအောက်တန်းကြတယ်ဆူဆူအထက်တန်းကြတယ်ဆိုတဲ့မိန်းမလောက်တော့ချင်းနေမဆိုးသေးဘူးဗျ
Tapi banyak siapa sih buat? Terang sahul langgan sih buat orang rumah cina orang melayu dan muiannya cuci lagi buat. Ni zaman, kau lihat apa yang ni perlu jauh lara le. Sosial orang orang siapa pun apa ini mesu, sih buat kami lo. Hobi le siapa sih buat? Tapi mana ia kata yang no, kerapan ini lama melayu buat. Cai lihat kau lada abi kalau urus sih kau lihat lama melayu ama cewa buat ni dah kena sih lara. Tapi jauh siapa sih buat le cuit aku, cewa le naga cuit lagi lara. Cepat lebih jangan terlalu ramai. Kami awak kata ni dalam jenama biar. Terang sahaja orang asyik bawa golong rumah lisa dua ratus itu. Atau no kau beri bu pelan lekau baru. Si bawa si asyik baru kau bi jangan lu cewa subi mahu no bini. Cepat lu jenji suap jauh balik. Si bawa ni orang orang sekarang bini bini show lah kejaru. Tamu dengan awak gua jauh kejar. Pelan biar dengan lemah jiwa gua cicah biar kah. Orang si guru mew bola pelan lu aku lu biar. Si asyik bawa di lantai apa lantai. Kadia lemah aku lu ya. Tahu biola mahu, saya asyik buat lana mahu biola. Tengah ini awak lana mahu, nama sih dia macam apa? Tengah ini lama, air aku biola mahu, saya asyik buaya. Ingat dia ni mabik aku dah ibu jangan, yang aku mewah lana itu, terus ia sibuk jauh jinnya mahu, macam apa jalan? Ubi mah, taruh di lana, mangku maril lana, terus nama ini jibeli, air apa bila ulah? Cepat ulah aku ni kalau, tamu tengah ini apa insan ini? Tiada hari tengah ini lama jiu, sih faham? Sebab rok tu nama biji ni, saya asyik bawa komputer ni ni bo. Dalam ni ramai jenis nama ulan, pernah freezer langgu, mana nama biang biang lah. Thalam suhu biang dan biang apa? Freezer langgu dah tahu saya asyik bawa. Tengah ini langgu berasing biang biang. Terus nunggu tengah ini langgu show ke lo, terus ni tengah saya jisih gu, pernah jauh si jari ka. Ulang aku ye terus jangan sokli aduing aku lapi gu, cangkung dengan gu biro ma, sebab gu biar. Ini nama dengan zat segun yang terutar, nama coba tu gu biro. Siapa sih pak? Nampak terbaik tu kiri sabau. Lepas ini nampak terbaik tu sabi. Siapa sih pak yang cenderung? Di langgu siapa roglu adi mabulai me. Ulang aku orang siapa kat biombi. Inilah biji biji maju, pay umla ulah. Alu naulai de. Lepas itu pak, biji maju ni macam bayi mari ni, bahama bubi matu, kong sahur itu kah dewi mela. Ulang aku tu yang sekarang tu pada tu boleh cari si moni. Asyik pak. Tapi awak tu kah tu kan sahur itu kah dewi pak. Tergelar biar biar macam jika cai tiup biar aku minum garu ni tu tu abis puh macam tu tu garu lawas ni memang musuh lah tapi bawa dua lima ulang ini sebab biar biar ni cai mohon dengan lebih itu mau cahai pada papi lu lepas siapa siapa ulang adi jenis orang ni papi am lekwa memang aku cai tiup biar si dia tanggung lipo tu aku memang biuli kuah cakap jangan betul biar biar dua lima sebab biar lu ulang tu biar biar macam usah alu biar lagi biar biar ni memang malah. Mereka memang doa sudah sih kan jadi mah tu leh cium ini dali. Haha, how deh no, siapa sih buat? Tapi mana? Siapa buat kerja penyiasat mah? Okay, shaking. Alu tu bi orang asli buat gula sudah nusa bale. Orang asli umiun ni bale. Tengah ni aku sih buat jauh si lajen tu, cina ji cina ni bale. Tapi macam ni cina mau nengah sedo abis itu, orang asli buat gula nusa ye. Tahun yang muda muda itu cut dua bale. Sih buat apa dulu jami? Unah di situ ye, aku tu gua mah tanglu. Hari ni boleh jual lah, adu barang itu mian ni mana? Mesti itu abis itu macam mana? Ni pun biru mana? Tadah ya sih lah. Siapa kalau izin dengan saudara itu pasulu, jual lah adu barang itu mian ni mana? Hari ni mana? Mereka rasa siapa? Siapa lah yang dah mahu ni labi? Siapa ni itu labi itu macam siapa? Kawan kalau ni awak senal lo, siapa sih itu jual lah? Di mana? Oh, gua lucu lupa. Tiada tu gua biar le. Ya mana? Siapa kalau biar biar bi, siapa lagi mini lah de? Aduh baga, nang ayah jama cham eh, era aku lewat aja ni. Ya wale, nang ayah jama cha, saya jama cha ya. Ini kama kau baga senar duga, senar tanya aku cobi rumah, sebala aku bilai de. Tilo baby kama sebala aku mian dulu mian ane cilo. Mula kan baby suri jau, alu suro sebala tu baca biji de. Kau dua le, tu baya jima baca tau ni bibe, payahlah baca siapa malay bia. Sebala biaro eri lu mian naga, mian bia tau malay. Tiada meja di dalam itu. Pasca mereka ada kisah masih itu, tadi cecair ada lupa. Kami apa yang kami tunggu sedang lupa bahawa si baga adi jaga kiri bilai. Aku adu bah, yo adu bah mau buat ya, ye ji. Elu bah suruh no, siapa? Yo adu bah mau buat ye ji dah ulah. Si baga lori ji biar mimi bilai. How deh, yo adu bah mau buat. Belu le, eli adu bah ada suri le adu bah lah. Si baga biar mimi lor. Beka dah ada suri amal le. Adu bapa suni mah, ada suni bapa mula. Adu bapa sesuatu mana suni biang biore.
မသိဘူးလေဗျာခမရရိုးရိုးအာတုပမဟုတ်ဘူးဆိုတော့စမ်းစမ်းအာတုပပဲဖြစ်လိမ့်မယ်လို့ကျုပ်ကထင်တာ ਊ စေဘွားကပြောလိုက်ပါတယ်အဲ့ဒီနောက်စေမင်းလေးကိုမင်းကြီးပြန်တယ်ရိုးရိုးအာတုပမဟုတ်ဘူးဆိုတာသေတဲ့လူက BOC ကအရာရှိကြီးအရာရှိကြီးပဲဖြစ်ဖြစ်ဘာကောင်ကြီးပဲဖြစ်ဖြစ်သင်ရင်တော့အသက်မရှူတော့ဘူးအသက်မရှူတော့တဲ့မသားချင်းအတူတူကျုပ်တို့လိုသူ့ဘာယာစာဖို့တော့ဘာမှပူပြီးမထူးပါဘူးကိုလူရေမသားမသားပဲပေါ့စေဘွားကပြောလိုက်တော့အဲ့ဒီလူရဲ့မျက်နှာကကျွမ်းနင်းခံရတဲ့ရှုံ့ဘက်လိုရှုံ့ထွက်သွားပြီးတဲ့နောက်ကားပေါ်ကိုတက်ပြီးဝူးကနေမောင်းထွက်သွားတယ်အဲ့ဒီကစိတ်ဘွားကအုတ်ကိုပမာထိုင်ရင်ကအခုလိုညင်းညူလိုက်တယ်။အော်လူတွေလူတွေတော်တော်ကိုခွာကြတဲ့လူတွေမตาပြည့်တဲ့ဘဝမှာတော့မအရာရှိလေးပါလိမ့်နေပါဝါပြချင်သေးတယ်။ရည်စရာကောင်းလိုက်တာ။ဒီလိုနဲ့ပဲစိတ်ဘွားကတောင်ဝင်သိန်းချမ်းမှာလုပ်ငန်းစခဲ့ပါလေ။မตาချင်းတူတဲ့လုပ်ငန်းအပြင်လက်သမားပစ္စည်းတွေဝယ်ပြီးတော့မှခေါင်းတွေလည်းလှုပ်ပေးပါတယ်။စိတ်ဘွားခေါင်းလှုပ်ပြီးရင်အိုလန်ကဂွေးနီမုံနဲ့ထင်းရှူးစီကိုဖျော်လို့ခေါင်းကိုတုပ်ပါတယ်။ဈေးတုပ်ပြီးတဲ့အခါမှာတန်ရောင်ပြားတွေကိုဝယ်ပြီးတော့မှပန်းပုံလေးညက်လို့ခေါင်းရဲ့ပက်လေမှာရှောက်စူးတန်နဲ့ရှောက်ပြီးရိုက်ပါတယ်။တခါမှအိုလန်ကခေါင်းလုံးတစ်လုံးကိုဆေးထုတ်ပြီးလို့တန်ရောင်ပန်းနဲ့အတွန့်နဲ့ရိုက်ပြီးတဲ့နောက်ဆရာစိတ်ပွားကြီးကျွန်တော်ဖန်တီးလိုက်တဲ့ခေါင်းကြီးကတော့တော်တော်ကိုလှသွားပြီ။ဒီတော့ခေါင်းရဲ့ထောက်မှာခေါင်းအလှဖန်တီးသူမစ္စတာအိုလန်ဆိုတဲ့စာတန်လေးထိုးခြင်းနဲ့အဲ့လိုပြောလာတော့တော်တော်ကြာမြေကြီးနဲ့ညှုတ်ပြင်းမယ်ဟာကွာ။လက်မှတ်ထိုးဖို့မလိုပါဘူး။စိတ်ဘွားကပြောလိုက်တယ်။မဟုတ်ဘူးလေဆရာရဲ့။နောက်နှစ်ပေါင်းရာနဲ့ထောင်နဲ့ချီပြီးကြာလာတဲ့ခါမှာရာဇဝင်ဆရာကြီးကကျွန်တော်ဖန်တီးခဲ့တဲ့ခေါင်းတွေကိုတူးပေါ်တွေးခဲ့လို့ရှိရင်20ရာစုရဲ့ခေါင်းပညာရှင်တွေကဘယ်သူမှမသိပဲဖြစ်နေကြလိမ့်မယ်ဗျ။ဟာတော်တော်လာတဲ့ကောင်ထားပါတော့ကွာ။မင်းပြောသလိုပဲနောင်ရာစုနှစ်ပေါင်းများစွာကြာတဲ့အခါရာဇဝင်ဘက်ကလူတွေကမင်းရဲ့လေယာခေါင်းကြီးကိုတူးပေါ်တွေးခဲ့ရင်တို့ရဲ့ကောက်ချက်ကလွဲကုန်နိုင်တယ်။ဘာဖြစ်လို့လဲဆရာစိတ်ပါရဲ့။မင်းရဲ့နာမည်ကြောင့်မယ်လေ။မစ္စတာအိုလန်ဆိုတဲ့စာအုပ်ဖတ်မိရင်ရာဇဝင်ဆရာကြီးကဘယ်လိုမှတ်တမ်းတင်ကြမယ်ထင်တယ်လေတိလား။စူးစမ်းပါအောင်ဗျ။20ရာစုပိုင်းလောက်တွင်မြန်မာနိုင်ငံရှိသုဘရာဇာလုပ်ငန်းများအားမြန်မာစာတက်ကြွသောအင်္ဂလိပ်လူမျိုးများကလုပ်ကံလေးရှိသည်လို့ရာဇဝင်ဆရာကြီးကမှတ်ပြီးမှတ်တမ်းတင်ကြလိမ့်မယ်။ဘာလို့လဲဆိုတော့ရေးတာကမြန်မာလူနာမည်ကမစ္စတာအိုလန်ဖြစ်နေတာဘူးကွာ။ဟုတ်တယ်ဆရာစိတ်ပွားကြီး။ရာဇဝင်ဆရာကြီးကိုတနာလို့မရေးတော့ဘူးဗျ။အိုလန်ကစိတ်ပွားရကြံပြီးကြက်ရခေါင်းမှာလက်မမထိုးပြတော့ပါဘူး။ဒီလိုနဲ့ပဲတောင်ပေသင်္ချိုင်းမှာမွေးငါးကြီးအစ်စ်တောင်းချင်းကိုစတင်ဖော်ထုတ်ခဲ့သူရဲ့မြေသုဘရာဇာစိတ်ဖွားနဲ့ထရောင်းစားအိုလန်တို့ကပြောရှင်ချမ်းမြေ့စွာနေထိုင်ခဲ့ကြတယ်။ဒီလိုမျိုးကအုတ်ကူဒီပမာထိုင်ပြီးလူလောကကြီးကိုရှုမြင်သုံးသပ်လို့ရည်စရာကောင်းတဲ့ချက်တွေတွေ့ရင်နှစ်ယောက်သားအားရပါးရကြီးမောကြတယ်။တခါတည်းမှာစိတ်ဘွားရုတ်လို့ခေါ်တဲ့စိတ်ဘွားလမ်းမကြီးပေါ်မှာနှစ်ယောက်သားလမ်းလျှောက်ရင်းစကားပြောနေတတ်တယ်။တခါမှအိုလန်နဲ့စိတ်ဘွားကစိတ်ဘွားရုတ်မှာလမ်းလျှောက်ပြီးစကားပြောနေကြတော့အိုလန်ကစိတ်ဘွားကိုဆရာစိတ်ဘွားကြီးဆရာနဲ့ကျွန်တော်မိမယူချင်ကောင်းမလားဗျ။အဲ့လိုအဆချီတော့မင်းကဘလို့မိမမျိုးလိုချင်တာလဲအိုလန်ရဲ့စိတ်ဘွားကပြန်ပြီးမေးတယ်မစုမကြုံမနှိမ်မမြင့်မဖြူမညူဟဲ့အပြစ်၆ပါးနဲ့လွတ်တဲ့မိမပြီးတော့နှာရံပေါ်ပေါ်မျက်လုံးပြူပြူမျက်ခုံးမေးကောင်းကမိမတရားတော်တို့လိုချင်နေဗျအဲ့လိုမျိုးတွေ့ထားမလားတွေ့ထားတော့ကြာပါပြီဗျစကော့စီထဲမှာဆက်ချုပ်တယ်သူ့နာမည်မအေးတန်းလို့ခေါ်လေဗျယူလီဝါမင်းတို့မင်္ဂလာဆောင်မှာငါခေါင်းနှလုံးလက်ဖွဲ့မယ်ဆရာလည်းဗျစိတ်ကိုညစ်သွားတာပဲတကယ်ရလို့တကယ်ယူရင်ဒီတက်စိတ်ညစ်အောင်ပဲဘူးဘလို့စိတ်ညစ်ရမှာလဲဆရာစိတ်ပွားရဲ့ထမင်အသည့်ပေါ်ပြန်ပြီလို့မင်းကိုပူစားမယ်လွယ်ပါတယ်ဗျကျွန်တော်တောင်းလို့ရတယ်ဗျပတ်စံနေစုပြီးဝယ်ပြီးမယ်မျက်နှာချက်နဲ့ဘာနီစိုးစီးတွေကုန်မြတ်ပြီကျွန်တော်ဝယ်ပြီးမှာပေါ့ဖနက်ကပုံရိုးသွားလို့တက်စည်းကျင်တယ်ကျွန်တော်ဝယ်ပြီးမယ်ဗျလွယ်ပါတယ်ဆရာရဲ့အဲ့ဒီကမှစိတ်ဖွားကစကားတစ်မျိုးကိုအတန်တိုးတိုးလေးနဲ့ကပ်ပြောလိုက်တယ်ဒီကမှအိုလန်ကကျွန်တော်ဝယ်ပြီးဟင်းဟင်းဝယ်ပြီးလို့မဖြစ်ဘူးလीအဲ့ဒါတော့တက်ကိုတက်ရမယ်ဆရာဒီကမှမျိုးအရှင်ထားလို့မရဘူးတက်ရမယ်အိုလန်ကဒေါသတကြီးပြောတယ်အဲ့ဒီကမှစောစောငါလက်ပွဲထားတဲ့ခေါင်းကတော့ပဲပေါ့လွန်ခဲ့တဲ့ဆယ်နှစ်လောက်တုန်းကငါနေတဲ့တောင်ကိုသင်္ချိုင်းကုန်းကိုမောင်တန်ဟိတ်လို့ခေါ်တဲ့မြန်မာစာတာတေးဆိုလူတယောက်မျောပြီးရောက်လာဘူးတဲ့သူ့ရဲ့မိမကသူ့ရဲ့တငယ်ချင်းနဲ့တစ္ဆာဖောက်တာကြောင့်မြန်မာစာတာတေးကလက်စားချပြီးတက်ပြစ်ခဲ့တယ်။ငါချင်ရပါပေါ့ကွာ။အဲ့ဒီအမှုနဲ့သူကဂျိုးစင်ကိုတက်သွားရှာတယ်။ငါလည်းထောင်ချသွားရတယ်ကွာ။စေဘွားကသူ့ရဲ့အတွေ့အကြုံတစ်ခုကိုပြောပြလိုက်တော့အိုလန်ကစုတ်တက်တက်နဲ့နားထောင်နေတယ်။အိုလန်ကစေဘွားရဲ့စကားဆုံးတဲ့အခါဆရာစေဘွားပြောတာနဲ့ကျွန်တော်တို့ကမိမယူရမှာကြောက်နေပြီ။အခုနေမြန်စကော့စီရဲ့ကောင်မကြီးကကိုယ်လည်းရေကျမောက်လက်ထပ်ပါလို့လို့ပြောလိုက်ဘလို့များဖြင်းမိမလဲမသိဘူးလို့ညှိထွားလိုက်ပါတော့တယ်ဒီကနေ့ဝတ္ထုဇာတ်လမ်းလေးကိုဒီနေရာလေးမှာအပိုင်းနေနေနဲ့အရင်ထားလိုက်ပါတယ်ဒီကနေ့တင်ဆက်ပေးခဲ့တာကတော့စာရေးဆရာမင်းတွေကရေးသားထားတဲ့စာပလင်းနှင်းမောင်နဲ့ပရိုဖက်ဆာဒေါက်တာစိတ်ဖွားဆိုတဲ့ဝတ္ထုဇာတ်လမ်းလေးကိုအပိုင်းနှစ်တင်ဆက်ပေးခဲ့တာပါထပ်မပြီးအပိုင်းဆက်တွေကိုလည်းဆက်ဆက်တင်ဆက်ပေးသွားမှာဖြစ်လို့ဆောင်းမြန်းနားဆင်ပေးပါဦးကျွန်တော်တို့ရဲ့ KGK2 Channel လေးကိုလည်း Like and Subscribe လုပ်ထားပေးဖို့မမေ့ပါနဲ့ခင်ဗျဘေးနားက Notify Bell လေးကိုလည်းနှိပ်ပေးထားပါအောင်အားလုံးကိုထူးပဲထူးပဲကျေးဇူးတင်ပါတယ်ခင်ဗျ